မင်္ဂလာပါခင်ဗျာ BBC မြန်မာပိုင်းရဲ့တပတ်တွင်သတင်းမြင့်မင်းစီစဉ်ကကြိုဆိုပါတယ်ကျွန်တော်ဝေဖြိုးပါဒီတစ်ပတ်မှာတော့ဒေါ ን ဆန်းစုကြည်ဦးဆောင်တဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရလက်ထက်ဒေါ ን ဆန်းစုကြည်ရဲ့စီးပွားရေးဆိုင်ရာအထူးအကြံပေးအဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ပေါမခရှောင်းထန်းနောင်းနဲ့ BBC တိဗက်မင်းမြန်ငန်းကိုတင်ဆက်သွားမှာဖြစ်ပါတယ်ပေါမခထန်းနောင်းဟာမြန်မာနိုင်ငံအချင်းနောင်ထဲမှာရပ်ပေါင်း650နေထိုင်ခဲ့ပြီးတဲ့နောက်ပြန်လည်လွတ်မြောက်လာပြီးသူ့ရဲ့ထောင်ရင်းအတွေ့အကြုံတွေကိုရေးသားထားတဲ့ unlikely prisoner ဆိုတဲ့စာအုပ်ကိုလည်းလက်သွုံးမှာပဲထုတ်ဝေထားပြီးဖြစ်ပါတယ်ဒီနေ့ဆိုရင်ပမခထန်းနောင်း BBC ရဲ့တန်တယ်မျိုးရုံးချုပ်ထဲကိုကိုယ်တိုင်ရောက်ရှိနေတဲ့အတွက် BBC မြန်မာပိုင်းနေနဲ့ကျွန်တော်တို့ပြည်သက်အတွေ့အုံမေးမြန်းသွားမှာဖြစ်ပါတယ် Hello Sean မင်္ဂလာပါ Sean ဒီကနေ့လာနိုင်တာကျေးဇူးအများကြီးတင်ပါတယ်လူကိုယ်တိုင်တွေ့ရတဲ့အတွက်အင်မတန်ဝမ်းမြောက်ရပါတယ် It's a very great pleasure to be here in person. ကျွန်တော်လည်းဒီနေရာမှာလူကိုယ်တိုင်ရောက်လာတာအင်မတန်ဝမ်းသာပါရဲ့ဗျာ။ထောင်ထဲမှာတည်းကကျွန်တော်ကတွေးထားတာပြန်လို့ရင်တော့ BBC TV အရောက်သွားပြီးစကားပြောမယ်လို့ခိုင်းအခုကျွန်တော်ဒီမှာရောက်နေပါပြီ။ So Sean, you were detained in this infamous Burmese prison. ဒီလို Sean ကြီးမြန်မာနိုင်ငံအကျဉ်းထောင်ထဲရပ်ပေါင်း650အချုပ်လောင်ခံရရဲဆိုတာမယုံနိုင်စရာပါပဲ။ဒီလိုစိတ်ထိခိုက်စရာအတွေ့အကြုံတွေပေါ်မှာပဲ Sean ဟာစောက်တို့ပြီးမြောက်အောင်မြင်အောင်ရေးသားနိုင်ခဲ့ပါလေအဓိကတွန်းအားကဘာဖြစ်လိမ့်မလဲခင်ဗျ So I think there's a couple of motivations firstly at a personal level တွန်းအားဖြစ်စေတဲ့အချက်ကနှစ်ချက်လောက်ရှိပါတယ်ပထမကတော့ကျွန်တော်တကူရေးကိစ္စနဲ့ဆိုင်မယ်ထင်ပါတယ်အဲ့ဒီအကြောင်းတွေကိုလည်းပြောပြခြင်းနဲ့စိတ်ကျွန်တော်မှာပြင်းပြင်းပြပြရှိပါတယ်ဒီလိုပြောပြလိုက်ရင်လည်းကျွန်တော်အတွက်လည်းစိတ်သက်သာရရစိတ်ကိုကုစားပေးရလည်းရောက်ပါတယ်နောက်တစ်ချက်ကတော့ပူပြီးတော့အရေးကြီးမယ်ထင်ပါတယ်ဘာတွေဖြစ်ပျက်နေခဲ့သလဲဆိုတာကိုသူတို့ကိုယ်တိုင်ပြောပြခွင့်မရကြတဲ့ကျွန်တော်ရဲ့မြန်မာမိတ်ဆွေတွေရှိနေပါတယ်။သူတို့အကြောင်းကဘာကြီးကိုကျွန်တော်ပြောပြချင်တာဖြစ်ပါတယ်။တချို့ဆိုကျင်းောင်တွေထဲမှာဆက်ပြီးရှိနေကြသေးပါ။တချို့ကပြန်လွတ်လာခဲ့ပြီမဲ့မြန်မာပြည်တွေကနေပြီးဒီအကြောင်းတွေကိုပြောလို့မရနိုင်ပါဘူး။ကျွန်တော်ပြောပြထားတာတွေဟာစစ်အာဏာသိမ်းမှုကြောင့်မြန်မာပြည်သူတွေဘယ်လိုတွေ့ကြုံခံစားခဲ့ရလဲဆိုတာကိုအတွင်းကြကြကိုယ်တိုင်တွေ့ကြုံခဲ့ရတဲ့အရာတွေဖြစ်ပြီးတော့မြန်မာပြည်သူတွေအကြောင်းပြောပြချင်တဲ့စိတ်ကအဓိကတွန်းအားပဲလို့ဆိုချင်ပါတယ်။ So as you said it is sort of a closure for you. ဒီထောင်တွင်းအတွေ့အကြုံတွေကရှင်တွေဘဝပေါ်ရှုမြင်ပုံတွေကိုတနည်းတစ်ပုံပြောင်းလဲသွားတာမျိုးဖြစ်စေလား not really I left the prison actually feeling better မဖြစ်ဘူးလို့ထင်ပါတယ်ဗျဘဝပေါ်မှာအဆိုးမြင်မသွားစေခဲ့ပါဘူးကဘာကြီးအပေါ်မှာလူတွေအပေါ်မှာကျွန်တော်ရဲ့ရှုမြင်ပုံကထောင်မကျခင်ကထက်တောင်ပိုပြီးအကောင်းမြင်လာတယ်လို့ဆိုနိုင်ပါတယ်ကြားသူတွေအတွက်ကတော့ထူးဆန်းနေမလားပဲဗျဆေးအနာပိုင်တွေကကျွန်တော်အပေါ်စိုးစိုးရွားရွားဆက်ဆံတာကိုကြုံခဲ့ရပါမယ်ထောင်ထဲမှာကျွန်တော်တွေ့ခဲ့ရတဲ့မြန်မာမိတ်ဆွေတွေစီကနေပြောမပြနိုင်လောက်တဲ့မေတ္တာတရားတွေစာနာမှုတွေရခဲ့ပါတယ်။သူတို့ရဲ့စိတ်ခွန်အားတက်တီတွေကိုမြင်တွေ့ခဲ့ရပါတယ်။ကျွန်တော်စီကအဲ့ဒါတွေကူးဆက်ခဲ့ပါတယ်။ဒီအတွေ့အကြုံတွေဟာလူသားရဲ့ကောင်းမြတ်ခြင်းတရားအပေါ်မှာယုံကြည်ကိုးစားဖို့ရာကျွန်တော်အတွက်ပူပြီးခိုင်မာစေခဲ့ပါတယ်။လူတွေဟာဘလောက်ဆိုးရွားတာတွေကြုံလာရပါစေမယိုင်မလဲဖြတ်ကျော်နိုင်စွမ်းရှိပါလားဆိုတာကိုလည်းသိမြင်လာစေပါတယ်။ကျွန်တော်ကမြန်မာပြည်သူတွေရဲ့ကြံ့ကြံ့ခံရင်ဆိုင်နိုင်စွမ်းနဲ့အင်မတန်ခိုင်မာတဲ့စိတ်အင်အားတက်တီတွေကိုအနီးကပ်တွေ့ခဲ့ရသူမျိုးမြန်မာပြည်သူတွေဘက်ကရက်တီပေးခြင်းနဲ့ကျွန်တော်ရဲ့သဘောထားဟာလည်းပိုပြီးလို့တောင်ပြင်းထန်လေးနဲ့လာစေခဲ့ပါတယ်ဟာ your lovely wife has been mentioned in the book ရှွန်ရဲ့ချစ်စနီးဟာရဲ့နာမည်ကိုလည်း unlikely prisoner ဆိုတဲ့မှာမကြာခဏရည်ညွှန်းဖော်ပြတာတွေ့ရပါတယ်ရှွန်ပြန်လွတ်လာတာအကျဉ်းုံုံကာလတွေမှာလက်ရောညီထွေးဖြတ်သန်းနိုင်တာအခုလိုစာရေးဆရာပညာရှင်တယောက်အနေနဲ့ဆက်လက်ဆွမ်းဆောင်နေနိုင်တာတွေအပေါ်ဟာအနေနဲ့အင်တန်ဝမ်းမြောက်နေမှာသိကြပါတယ်အခုလိုစာအုပ်ရေးနိုင်မှုရာဟာရဲ့အားပေးမှုကဘလောက်အရေးကြီးခဲ့ပါသလဲခင်ဗျ Oh immensely so she was my supporter all throughout ကြီးကျယ်ခမ်းနားလွန်းလှပါတယ်ဗျာဒီအဖြစ်ပြက်ကြီးတစ်ခုလုံးကိုကြောဖြတ်ခဲ့ရတာမှာကျွန်တော်ဇနီးတဲ့ရဲ့အားပေးမှုတွေခွန်အားတွေကိုအချိန်တိုင်းအဆင့်တိုင်းမှာရခဲ့ပါတယ်ကိုတွေ့ကြုံခဲ့ရတာတွေကိုကဘာကြီးကိုပြန်ပြောပြဖို့စာအုပ်ရေးပြဖို့ဇနီးတွေကလည်းအားပေးတိုက်တွန်းခဲ့ပါတယ်။ခင်ဗျားသိတဲ့အတိုင်း तू ကဗီယက်နမ်မှာမွေးပြီးဩစတြေးလျနိုင်ငံမှာနေတဲ့သူဖြစ်ပါတယ်။ဒီအဖြစ်ပြက်မတိုင်ခင်ကတော့သူ့အနေနဲ့မြန်မာပြည်အကြောင်းမြန်မာနိုင်ငံရဲ့အကြောင်းကိုသိလှတယ်ရဲလို့တော့မဟုတ်ပါဘူး။ကျွန်တော်အချင်းကြနေချိန်မှာကမ္ဘာအနှံ့မှာရှိတဲ့မြန်မာအတိုင်းဝိုင်းရဲ့ဆန္ဒဖိမှမှုတွေအတိုင်းအတာကြီးမားလှတဲ့မေတ္တာတရားတွေကိုဟာအနေနဲ့ရခဲ့ပါတယ်။ဟာလည်းပဲမြန်မာပြည်အကြောင်းတော်တော်လေးစိတ်ပါဝင်စားလာခဲ့ပြီးတော့မြန်မာရေးနဲ့လက်ပွန်းတရီအကျွမ်းတဝင်ဖြစ်လာခဲ့ပါတယ်။ဒီစာအုပ်ဖြစ်မြောက်ဖို့ကိုကျွန်တော်နဲ့ထပ်တူပဲဟာကလည်းအင်မတန်အာယုံစိုက်လေးထားခဲ့ပါတယ်။အခုဆိုရင်ကျွန်တော်လိုပဲမြန်မာပြည်ကိုမြန်မာပြည်သူတွေအပေါ်သူလည်းအင်မတန်ချစ်ကြွမ်းဝင်သွားပြီဖြစ်ပါတယ်။ I believe it wouldn't be wrong if I say ကျန်နေတဲ့လတွေဟာရှွန်တွဲအင်မတန်မှအလုပ်တွေပြီးမြောက်ခဲ့တဲ့လတွေအလုပ်တွေလုပ်နိုင်ခဲ့တဲ့လတွေဖြစ်တယ်လို့ပြောရင်မှားမယ်မထင်ပါဘူး။
အခုနှစ်နှောင်းပိုင်းမှာပဲရှောင်းရဲ့စာအုပ်သစ်နောက်တော့ထွက်လာမယ်လို့ကျွန်တော်သိထားပါတယ်။စာအုပ်နာမည်ကို Best Laid Plans အကောင်းဆုံးအစီအမံများလို့ပေးထားပြီးဒါဟာဒေါက်ဆွမ်းစုကြည်လက်ထက်မြန်မာနိုင်ငံရဲ့ပြုပြင်ပြောင်းလဲမှုဖော်ဆောင်ရေးဆိုင်ရာအတွင်းကြကြအကြောင်းအရာတွေဖြစ်တယ်လို့လည်းကျွန်တော်နားလည်ထားပါတယ်။ဒီတော့အကောင်းဆုံးအစီအမံတွေဆိုတာဘာတွေပါလဲရှောင်းရဲ့စစ်အာဏာသိမ်းခံမှုကြောင့်အထမမြောက်ခဲ့ရတဲ့ဒါမှမဟုတ်မဖော်ဆောင်လိုက်ရတဲ့နိုင်ငံတော်အစီအမံတွေကဘာတွေများပါလဲ Due to the military coup. Yeah, a great question, mate. So the first book, An Unlikely Prisoner, was obviously the personal story. ဒီမေးခွန်းကတော့တော်လေးကောင်းနေဗျ။အခုထွက်သွားတဲ့ပထမစာအုပ် An Unlikely Prisoner ဆိုတာကကျွန်တော်အပါအဝင်အကျဉ်းအောင်တွေကဒေါန်ဆန်းစုကြည်နဲ့တခြားမြန်မာပြည်သူတွေအကြောင်းလူတွေအကြောင်းစာအုပ်ဖြစ်ပါတယ်။နောက်စာအုပ်ကတော့ပညာရပ်ပိုင်းပူဆန်းတဲ့စာအုပ်လို့ပြောနိုင်မယ်ထင်ပါတယ်။ခင်ဗျားခုနကပြောသလိုပဲဒေါန်ဆန်းစုကြည်အစိုးရလက်ထက်စူးစမ်းခဲ့တဲ့ပြုပြင်ပြောင်းလဲမှုဆိုင်ရာလုပ်ငန်းတွေအကြောင်းဖြစ်ပါတယ်။ကျွန်တော်ရေးရတဲ့အဓိကအကြောင်းကလည်းဒေါန်ဆန်းစုကြည်လက်ထက်ဘာတွေလုပ်ခဲ့သလဲဘာတွေရည်ရွယ်ထားခဲ့သလဲဆိုတာတွေကိုကြေကြေပြတ်ပြတ်မသိလိုက်ကြပဲဒီအတိုင်းပဲတိမ်မြုပ်ပျောက်ကွယ်သွားမှာကိုစိုးရိမ်နေတဲ့အတွက်ပါဆီယနာဘိန်တွေကလည်းဒီအချက်တွေပေါ်ထွက်လာမှာကိုမလိုလားပါဘူးသူတို့ကဖြည့်ဆည်းပြကြပါတယ်ဆာရွက်ဆာရန်တွေကိုဖြည့်ဆည်းပြတယ်သက်ဆိုင်တဲ့အကြောင်းအရာတွေနဲ့အချက်အလက်တွေရှိတဲ့ website တွေကိုဖြုတ်ချတယ်ဒီနည်းလမ်းတွေနဲ့လက်ဆဖြောက်နိုင်ဖို့လုပ်ခဲ့ကြပါတယ်ဒါတော့စာအုပ်အဖြစ်ပြုစုရေးသားရတာကတမိုင်းအမှန်တင်ကြံဖို့လှုပ်ဆောင်တာကတပိုင်းနောက်တစ်ပိုင်းကတော့အဲ့ဒီအချိန်မှာလှုပ်ဆောင်ခဲ့တာတွေကအနာဂတ်မှာလည်းဆက်ပြီးအကျိုးဝင်နေမှာတွေဆက်ပြီးဖော်ဆောင်နိုင်တာတွေအများကြီးပါနေတဲ့အတွက်ဖြစ်ပါတယ်။အင်မတန်ကောင်းမွန်တဲ့စီးပွားရေးဆိုင်ရာအကျဉ်းစီတွေအမျှော်မြင်တွေရှိနေခဲ့ပါတယ်။ကျွန်တော်ရေးဆွဲထားတဲ့အစီအမံတွေလို့မဆိုလိုပါဘူး။အများစုကအင်မတန်ကိုတော်တဲ့ကျွန်တော်ရဲ့မိတ်ဆွေမြန်မာပညာရှင်တွေစီကလာတာဖြစ်ပါတယ်။ဒီအစီအမံတွေဟာမြန်မာနိုင်ငံရဲ့မြင်ကွင်းကနေစစ်တပ်ပြောက်ကွယ်သွားတဲ့နောက်ပိုင်းဆက်ပြီးတော့အကောင့်ထဲဖွင့်နိုင်တဲ့ကိစ္စတွေလည်းဖြစ်ပါတယ်။အနာဂတ်မှာဆက်ပြီးစီလီယောသက်ဆိုင်နေတဲ့အရာတွေလက်တွေ့အလုပ်ဖြစ်နိုင်တဲ့အရာတွေလည်းဖြစ်ပါတယ်။ Thank you Sean ။ကျေးဇူးတင်ပါတယ် Sean ။ဘယ်လိုစီမံကိန်းတွေလဲဆိုတာတိတိကျကျပို့ပြီးပြောပြနိုင်မလား။ Well so there were two big plans when Dorsu first came into government. ဟုတ်ကဲ့အဓိကအားဖြင့်တော့စီမံကိန်းကြီး2ရပ်ရှိပါတယ်။ပထမတစ်ခုကတော့ဒေါန်ဆန်းစုကြည်အစိုးရအာဏာကိုစပြီးရလာခဲ့တဲ့2016နောက်ပိုင်းရေရှည်တည်တံ့ခိုင်မြဲနိုင်တဲ့ဖွံ့ဖြိုးတိုးတက်ရေးစီမံကိန်းမြန်မာ Sustainable Development Plan MSDP ဆိုတာရှိခဲ့ပါတယ်။အစိုးရတက်တဲ့၅နှစ်တာကာလအတွင်းလှုပ်ဆောင်ခဲ့တာတွေကဒီစီမံကိန်းပါမူဝါဒတွေနဲ့လိုက်ရောညီထွေဖြစ်တယ်လို့ပြောနိုင်ပါတယ်။အစိုးရတက်တဲ့ကုန်ကန်ကြီးအချိန်မှာတော့ကိုဗစ်ကပ္ပကပ်ရောဂါနဲ့ရင်ဆိုင်ခဲ့ရပါတယ်။ကိုဗစ်ရဲ့ရိုက်ခတ်သက်ရောက်မှုဒဏ်ကကြီးမားပါတယ်။တစ်ချိန်တည်းမှာပဲကိုဗစ်ကြောင့်ပဲအစ်စ်အစ်စ်တွေကိုညှိမှန်းပြီးလှုပ်ဆောင်ရလုပ်ပြီးသားကိစ္စတွေကိုပဲပြန်လည်ပြင်ဆင်ရနဲ့အကြံသစ်ညံသစ်အခွင့်လန်းသစ်တွေလည်းထွက်လာစေခဲ့ပါတယ်။ဒီလိုနဲ့ကျွန်တော်တို့စီမံကိန်းသစ်တစ်စောင်ကိုပြန်ပြီးပြင်ဆင်ရေးဆွဲခဲ့ပါတယ်။အာဏာသိမ်းမှုမတိုင်ခင်လေးမှာပဲစီမံကိန်းသစ်ရေးဆွဲနေခဲ့တာဖြစ်ပါတယ်။စီဝိုင်းနလန်ထူခိုင်မာပြီးပြုပြင်ပြောင်းလဲရေးတွေလုပ်ဖို့ရည်မှန်းထားတဲ့စီမံကိန်းကိုမြန်မာ Economic Resilience and Reform Plan ဆိုပြီးနာမည်ပေးထားပါတယ်။2021ဇန်နဝါရီလ31ရက်နေ့မှာအဲ့ဒီစီမံကိန်းသစ်ရေးဆွဲတာပြီးဆုံးပါတယ်။နောက်တစ်ရက်မှာပဲအာဏာသိမ်းခံရတာဖြစ်ပါတယ်။အဲ့ဒီစီမံကိန်းသစ်ဟာပထမတစ်ခု MSDP နဲ့ခတ်ဆင်စဉ်တူပြီးပိုးပြီးတော့ကောင်းမွန်ပါတယ်။ပိုးပြီးရဲဝင်ပါတယ်။ပြီးခဲ့တဲ့9နှစ်မှာဘာတွေမှားခဲ့ပြီးဘာတွေမှန်ခဲ့သလဲဆိုတာတွေအပေါ်ဆန်းစစ်သုံးသပ်ချက်တွေပါပါတယ်။အဲ့ဒီစီမံကိန်းအကြောင်းအများပြည်သူတွေကြဲကြဲပြန့်ပြန့်သိဝင်မကြုံလိုက်ရတော့ပါဘူး။ဒါကြောင့်လာမယ့်စာအုပ်အသစ်ဟာအဲ့ဒီအကြောင်းတွေကိုရေးထားတာဖြစ်ပြီးလူတွေကိုပြောပြခွင့်ရမှာဖြစ်လို့ကျွန်တော်လည်းတော်တော်လေးစိတ်လှုပ်ရှားရပါတယ်။ We have seen massive public concern. ကျွန်တော်တို့အနေနဲ့နိုင်ငံခြားရင်းနှီးမြှုပ်နှံမှုစီမံကိန်းကြီးတချို့ပေါ်အများပြည်သူကစိုးရိမ်စိတ်ကြီးကြီးမားမားရှိခဲ့တာတွေကိုလည်းမြင်တွေ့ခဲ့ရပါတယ်။အသေးပါဆုံးကတော့မြေဆုံစီမံကိန်းလို့ပြောနိုင်မယ်ထင်ပါတယ်။မြန်မာအစိုးရနဲ့နိုင်ငံခြားအစိုးရတွေကြားရှိလက်ဆသဘောတူမှုတွေစာချုပ်တွေထဲကမှကျန်တဲ့ပြင်ဆင်ရေးဆွဲဖို့ရာရှောင်းဘက်ကအကြံပြုလာမျိုးတွေရှိခဲ့ပါသလားခင်ဗျ Yes but again the credit is mostly to my Burmese colleagues who actually did the face to face negotiations ဟုတ်ကဲ့ဒီနေရာမှာလေကျွန်တော်ထက်စာရင်အဓိကလှုပ်ဆောင်ကြသူတွေဟာကျွန်တော်ရဲ့မြန်မာလူ့ဖော်ခံဘက်တွေဖြစ်ပါတယ်သူတို့ကမှအပေးယူ short in တွေပြန်လုပ်ရေးအထမြောက်ရေးတွေကိုမျက်နှာချင်းဆိုင်နဖူးတွေဒူးတွေရင်ဆိုင်ပြီးလှုပ်ဆောင်ကြတာဖြစ်ပါတယ်အဓိကကတော့တရုတ်ရဲ့ရဝင်းနယ်လမ်းကြောင်း BRI ရဲ့အစိတ်အပိုင်းစီမံကိန်းတွေနဲ့ပတ်သက်လို့ဖြစ်ပါတယ်တရုတ်စီမံကိန်းကြီးတွေဆိုပြီးကျွန်တော်တို့ရည်ညွှန်းခေါ်ဆိုပါရယ်။နောက်ခင်ဗျားပြောတဲ့မြေဆုံစီမံကိန်းပါတယ်လို့နောက်တစ်ခုကတော့ကြောက်ဖြူရင်းနဲ့စေကန်းနဲ့အထူးစီးပွားရေးဆုံစီမံကိန်းဖြစ်ပါရယ်။အရင်ဦးသိန်းစိန်အစိုးရလက်ထက်သဘောတူညီမှုတွေအတိုင်းသာဆိုရင်ကြောက်ဖြူစီမံကိန်းဟာတော်တော်လေးပြဿနာရှိနေပါရယ်။အကျွေးနွန်နဲ့နှစ်သွားနိုင်ပါရယ်။ဒေါ်လာ10ဘီလီယံကျော်အောင်ကိုကျွေးတင်သွားမှာဖြစ်လို့ပမာဏကကြီးမားပါရယ်။စီမံကိန်းကကြီးမားကျယ်ပြန့်လာပြီးအကျွေးပဲလို့ပြန်ဆက်ကြမလဲဆိုတဲ့နေရာမှာလည်းတိကျခိုင်မာတဲ့နီးနာတွေရှိမနေပါဘူး။မြန်မာအစိုးရကငမားချိန်မှာမိနေတယ်လို့ဖြစ်စေတဲ့စီမံကိန်းဖြစ်ပါတယ်။တရီလင်္ကာရဲ့ဟမ်ဘန်တိုတာစိတ်ကန်းဓာတ်ကလည်းရှိနေပြီးတော့ဆုံးရှုံးမှုတွေကိုထိန်းချုပ်ဖို့တရုတ်ရဲ့လက်ထဲပဲနောက်ဆုံးထိုးအပ်ခဲ့ရတာဖြစ်ပါတယ်။ဒီတော့ကျွန်တော်တို့အတွက်လည်းဒီအန်ဒီယေကရှေ့မှာကြိုးစောင့်နေပြီးအနေထားဖြစ်နေပါတယ်။ကြောက်ဖြူစီမံကိန်းနဲ့ပတ်သက်လို့ကျွန်တော်တို့စမ်းစစ်သုံးသပ်ပြီးမှတော့
နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ကိုပြောရပါတယ်။စာချုပ်မှာပြဿနာတွေရှိနေတယ်ပြန်လုပ်ဖို့လိုတယ်ဆိုတာတွေကိုဒေါ်စုကိုပြောတဲ့အခါဒေါ်ဆန်းစုကြည်ကသူ့ရဲ့ဗန္ဒာယုဝင်ကြီးနဲ့ဒုတိယဝင်ကြီးတို့ကိုတရုတ်ကိုဆေးလွတ်ပြီးတော့စာချုပ်ပါအချက်လက်တွေကိုပြန်ညှိနှိုင်းခိုင်းပါတယ်။ကျွေးမီဒေါ်လာ10ဘီလီယံကနေလက်နိုင်ချေနိုင်1ဘီလီယံအထိရှော့ချနိုင်ခဲ့ပါတယ်။ပိုပြီးအရေးကြီးတာကတော့စိတ်ကန်းထိုးအပ်ရတဲ့အချုပ်အခြာပြဿနာမျိုးဘယ်တော့မှဖြစ်မလာမယ့်အာမခံချက်ရလာပါတယ်။ဒါတော့ကြောက်ဖြူဟာဒုတိယဟမ်ဘန်ဒိုတာဖြစ်လာမှာမဟုတ်ပါဘူး။ဒါအင်မတန်ကြီးမားတဲ့အောင်မြင်မှုဖြစ်ပါတယ်။မြန်မာတနေငံနဲ့အတွက်မဟုတ်ပါဘူး။နိုင်ငံတကာအတွက်လည်းနမူနာကောင်းဖြစ်ပါတယ်။တရုတ်နဲ့ဆက်ဆံသူတိုင်း no ဆိုပြီးပြောဖို့လိုလာရင်ပြောရမှာဖြစ်ကြောင်းအောင်မြင်အောင်လဲပြောနိုင်ကြောင်းမြန်မာကလှုပ်ဆောင်ပြနိုင်ခဲ့ပါတယ်။ဒါပေမဲ့အခုချိန်မှာတော့လက်ရှိစစ်အာဏာပိုင်တွေကမူလအချက်တွေအတိုင်းသူတို့လှုပ်ဆောင်မယ်ဆိုတာမျိုးတရုတ်ကိုအချက်ပြနေပါတယ်။အဲ့တွေ့ဒေါ်ဆန်းစုကြည်လက်ထက်တုန်းကလူသိသိမများလှပေမဲ့အင်မတန်ထူးထူးခြားခြားအောင်မြင်မှုရခဲ့တာကပြန်ပြီးနောက်ကျောင်းလှည့်သွားရတော့လေမလားရဲ့လို့ကျွန်တော်တို့တော်တော်ကြီးကိုစိုးရိမ်မိပါတယ်။လက်ရှိအာဏာသိမ်းစစ်တပ်ကတော့နိုင်ငံတကာမှာမိတ်ဆွေကင်းမဲ့နေပြီးအထီးကျန်နေသူတွေဖြစ်ပါတယ်။ရုရှားဘက်ခြေဦးလှည့်ပေမဲ့စီးပွားရေးအရာဘာမှလောက်လောက်လာလာအာကိုမရနိုင်ပါဘူး။ဒါတော့တရုတ်ရဲ့ဖိအားဒဏ်တောင်းဆိုမှုဒဏ်တွေကိုမြန်မာစစ်တပ်ခံနိုင်မှာမဟုတ်ပါဘူး။ဒေါ်စုရုံးကတော့တရုတ်ရဲ့တောင်းဆိုချက်တွေကိုပြန်ပြီးတွန်းထုတ်နိုင်ပါတယ်။အဲ့တွေ့လဲစာချုပ်ပြင်နိုင်တဲ့အထီးအောင်မြင်ခဲ့တာပါ။ကျွန်တော်တို့ဟာ grab the victory from the jaws of defeat ဆိုတဲ့အင်္ဂလိပ်စကားပုံလိုပဲမဖြစ်နိုင်ဘူးထင်တာကိုအောင်မြင်အောင်လုပ်နိုင်ခဲ့ပေမဲ့အခုအဲ့ဒီအောင်မြင်မှုနောက်ကျောင်းပြန်လည်သွားမှာကိုလည်းကျွန်တော်စိုးရိမ်မိပါတယ်။ The military hunter is still doing the business. အခုစစ်ကောင်စီဘက်ကပြန်ကြည့်ရင်လေသူတို့ဟာသူတို့လက်ထဲရှိနေတဲ့စာချုပ်စာတမ်းတွေအတိုင်းနိုင်ငံတကာကုမ္ပဏီတွေနဲ့ကြားဆက်ပြီးအကောင့်ထဲပို့နေကြတာတွေလည်းရှိပါတယ်။အဲ့ဒါလိုလုတ်ဆောင်နေတာတွေဟာတစ်ချိန်ကြာရင်ရောနောက်ကျောင်းပြန်ပြောင်းလဲနိုင်တာမျိုးဖြစ်နိုင်လား? Yeah, so it's a real problem this that the regime is doing all sorts of ဟုတ်ပါတယ်လက်ရှိစစ်အာဏာပိုင်ကရှိသမျှစာချုပ်တွေအတိုင်းဆက်လုပ်နေတာကပြဿနာပါ။အထူးသဖြင့်တယန်ဇာတ24ထုတ်လုပ်မှုကဏ္ဍပိုင်းတွေမှာဖြစ်ပါတယ်။တတ်တတူ24ရဲ့မိုင်းတွင်းလုပ်ငန်းတွေမှာရေနံနဲ့သဘာဝဓာတ်ငွေဆိုတဲ့စွမ်းအင်လောင်စာ24ရေးတွေမှာစစ်တပ်ကဆက်ပြီးတော့လုပ်နေပါတယ်။တို့သဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးတဲ့ရေရှည်ပြဿနာကြီးကတစ်ဖက်စစ်တပ်ရယူထားတဲ့ညံပြင်းတဲ့သဘောတူညီချက်ကိုလာမယ့်အနာဂတ်မှာနောက်ကလိုက်ဖြေရှင်းရမှာကတစ်ဖက်ပြဿနာတွေကများလှပါတယ်။ဒီနေရာမှာနိုင်ငံတကာဘက်ကလည်းကျွန်တော်လေးထားပြီးပြောချင်တာတစ်ခုရှိပါတယ်။အခုချိန်ဟာစစ်တပ်အနေနဲ့ကုရကေရမဲ့ဖြစ်နေတဲ့အတွက်သူတို့ဟာလာသမျှသူကပေးတဲ့ရသမျှစာချုပ်တွေနဲ့အလုလုရတဲ့အခြေအနေဖြစ်ပါတယ်။အဲ့လိုညံပြင်းတဲ့သဘောတူမှုစာချုပ်တွေကိုအစိတ်အတော့ဖြစ်စေတဲ့လူတွေကိုထိခိုက်စေတဲ့ noxious deal ရဲ့လို့ညွှန်းဆိုခေါ်ဝေါ်လေးရှိပြီးနိုင်ငံတကာဥပဒေအောက်မှာတော့အဲ့ဒီစာချုပ်မျိုးတွေကိုပယ်ဖျက်ခွင့်ပြင်ဆင်ခွင့်ရှိပါတယ်။တို့လက်ရှိစစ်တပ်နဲ့ကြာအပေးယူတွေလုပ်နေတဲ့နိုင်ငံတကာစီးပွားရေးလုပ်ငန်းတွေကိုလည်းကျွန်တော်တတိပေးချင်ပါတယ်။စစ်တပ်နဲ့ကြာခမရို့လှုပ်ဆောင်နေတာတွေဟာနိုင်ငံတကာဥပဒေကိုဖောက်ဖျက်တဲ့အချက်မျိုးတွေပါဝင်နေတဲ့အတွက်တစ်ချိန်ကျရင်ဒီပြဿနာတွေအတွက်တာဝန်ယူဖြေရှင်းရမှာဖြစ်ပါတယ်။ရှောင်လွှဲနိုင်မှာမဟုတ်ပါဘူး။အာဏာသိမ်းစစ်တပ်နဲ့စီးပွားရေးရာဆက်ဆံမှာလားဆိုတာကိုသတိကြီးကြီးထားစင်ကျင်သုံးသပ်ကြဖို့နိုင်ငံတကာရင်းနှီးမြှုပ်နှံသူတွေကိုကျွန်တော်ပြောချင်ပါတယ်။နိုင်ငံတကာကတိုက်ခါရှိလုပ်ငန်းကြီးတွေလည်းအခုချိန်မှာကိုရှင်တက်လို့မြန်မာပြည်အပြင်ဘက်ထွက်နေခဲ့ကြပြီးဖြစ်ပါတယ်။ဒါကြောင့်အာဏာသိမ်းနောက်ပိုင်းကာလမှာနိုင်ငံတကာရဲ့ဓာတ်ရိုက်ရင်းနှီးမြှုပ်နှံမှုကဏ္ဍကလုံးဝရပ်တန့်ပြိုလဲသွားတာဖြစ်ပါတယ်။ဒါပေမဲ့တရုတ်ကုမ္ပဏီတွေအပါအဝင်အာရှဒေသတွင်းကလုပ်ငန်းတချို့ကတော့စစ်တပ်နဲ့လက်တွဲလှုပ်ဆောင်နေကြမြဲဖြစ်ပါတယ်။သူတို့အနေနဲ့သတိကြီးကြီးထားဖို့ကျွန်တော်ပြောချင်ပါတယ်။စစ်တပ်နဲ့ဘယ်လိုသဘောတူမှုတွေယူထားရေရှည်မှာတော့နိုင်ငံတကာဥပဒေတွေအောက်မှာခမရူရထားတဲ့သဘောတူမှုစာချုပ်တွေဟာကောင်းကောင်းကြီးပြက်ပြဲသွားနိုင်ပါတယ်။ When I talk to some senior officials in NUG ကျွန်တော်အမျိုးသားညီညွတ်ရေးအစိုးရ NUG ကတာဝန်ရှိသူတွေနဲ့စကားပြောတဲ့အခါရှောင်းညက်အမိလဲရန်ဖန်ရန်ခါဆိုသူတို့သကဝိုင်းထဲမှာပါလာတတ်ပါတယ်သူတို့ကရှောင်းကိုဂျာကာလာဘိုဘန်ရဲ့အကြံပေးအဖြစ်ညှိနှွန်းပြောဆိုပါတယ်အဲ့ဒီနေရာတွေရှောင်းဘာတောင်းဝင်တွေယူထားရပါတယ်ခင်ဗျ So I think the main one right is to be a memory bank of what happened before ကျွန်တော်အဓိကလုပ်ပေးတာကတော့အရင်ကဘာတွေဖြစ်ပျက်ခဲ့ဘူးလေဆိုတာကိုသူတို့ကိုပြန်ပြီးပြောပြတာမျိုးဖြစ်ပါတယ်ကျွန်တော်အစိုးပိုင်းမှာပြောခဲ့သလိုပဲကျွန်တော်တို့အကောင့်ထဲပို့ခဲ့ကြတဲ့စီးပွားရေးစီမံကိန်းတွေဟာဘယ်နေရာတွေမှာအောင်မြင်လဲဘယ်နေရာတွေမှာမှားယွင်းတယ်လဲဆိုတာတွေကိုစမ်းစစ်သုံးသပ်ထားကြပါတယ်အဲ့ဒီအတွေ့အကြုံတွေကိုကျွန်တော် NUG နဲ့မျှဝေတာဖြစ်ပါတယ်အထူးသဖြင့်စီးပွားရေးစီမံကိန်းတွေအကောင့်ထည့်ဖို့ရမှာဘူရိုကရေစီကျိုးနီစနစ်ရန်ရီရနဲ့ဘယ်လိုညှိနှိုင်းရသလဲဆိုတာမျိုးတွေဖြစ်ပါတယ်ဒီထဲမှာဗဟုဘန်နဲ့ဂျာဘလူမျိုးတွေဆက်ဆံခဲ့ရလဲညှိနှိုင်းအဖြေရှာခဲ့ရသလဲဆိုတာတွေလည်းပါပါတယ်နောက်ပြီးနိုင်ငံတကာစီးပွားရေးနယ်ပယ်ကလူတွေနဲ့ကျွန်တော်ထိတွေ့ဆက်ဆံခဲ့ဘူးတဲ့အတွေ့အကြုံတွေကိုလည်းပြန်လည်မျှဝေပေးပါတယ်ကျွန်တော်ရဲ့လွှမ်းမိုးမှုကကြီးမားလှတယ်လို့မဆိုနိုင်ပါဘူးဒါကကောင်းတဲ့အချက်အနေနဲ့ပြောတာဖြစ်ပါတယ်နွေဦးဖွံ့ဖြိုးရေးဘဏ်အတွက်လှုပ်ဆောင်နေသူတွေကြာကာလဘဟုဘန်အတွက်တာဝန်ယူထားသူတွေဟာလုံးဝမျိုးဆက်သစ်တွေဖြစ်ပြီးအင်မတန်တော်တဲ့သူတွေထူးချွန်ထက်မြက်သူတွေဖြစ်ပါတယ်ခေတ်သစ်ငွေကြေးကဏ္ဍပိုင်းဘယ်လိုရှိသလဲဘယ်လိုတွေလှုပ်ရှားနေသလဲဆိုတာတွေအပေါ်မှာတည်တည်ချာချာနားလည်သိမြင်ကြသူတွေဖြစ်ပါတယ်ခရစ်ပတိုဒီဂျစ်တယ်ငွေကြေးစနစ်ဖော်ဆောင်နေဆိုတာမျိုးကအကောင်းဆုံးသက်သေပါပဲဘယ်လောက်ခင်မိလိုက်လဲ
ခေပြိုင်ကဘာကြီးကိုသိမြင်နားလည်သဘောပေါက်ကြသူတွေဖြစ်တယ်လဲဆိုတာသိတာထင်ရှားပါတယ်ကျွန်တော်ကတော့ဟူနာဒီနာကိုရဲ့အမြင်ပြောရတာမျိုးလောက်ပဲကူညီရတာပါသူတို့အတွက်လိုအပ်တယ်ဆိုလိုအပ်တဲ့အချိန်တိုင်းမှာတော့ရှိနေပေးမယ်အကြံပေးတယောက်ပါပဲဒီတော်လန်ရေးကြီးဟာမျိုးဆက်သစ်တို့ရဲ့တော်လန်ရေးကြီးဖြစ်တယ်ဆိုတာတခြားနေရာတွေကိုအသာထားပါအောင်ကျွန်တော်ပါဝင်ပတ်သက်နေတဲ့စီးပွားရေးဘိုင်းကိုကြည့်ရင်ပဲအင်မတန်သိတာပါတယ်အကြံသစ်ညံသစ်တွေနဲ့စွမ်းအပြည့်လှုပ်ဆောင်နိုင်တဲ့မျိုးဆက်သစ်တွေပေါ်မှာကျွန်တော်အင်မတန်ဂုဏ်ယူလေးစားရပါတယ် The international financial institutions မြန်မာနိုင်ငံရဲ့စီးပွားရေးဟာစစ်အာဏာသိမ်းမှုနောက်ပိုင်းတဟုန်လို့ကျဆင်းသွားပြီလို့ကမ္ဘာ့ဘဏ်အပါအဝင်နိုင်ငံတကာငွေကြေးအဖွဲ့အစည်းတွေကထောက်ပြကြပါတယ်ဒီတော့စစ်တပ်ပေါ်ပြတ်မှတ်ထားပြီးအရေးယူပိတ်ဆို့မှုတွေချမှတ်တဲ့နိုင်ငံရေးအခြေခံလှုပ်ဆောင်ချက်တွေအပြင်အခြေခံလူမှုငတ်မုတ်ခေါင်းမာခြင်းကနေအကာအကွယ်ရနိုင်အောင်ရောဘာတွေလှုပ်ဆောင်နေမှာလဲခင်ဗျ I guess it's important to start by recognizing that Myanmar's economic problems are completely man-made. ပထမဆုံးစပြီးမျက်မှောက်ပြုနားလည်သိမြင်တဲ့အချက်ကတော့မြန်မာနိုင်ငံရဲ့စီးပွားရေးဆိုင်ရာပြဿနာဆိုတာလူပယောဂါကြောင့်ဖြစ်ရတာဆိုတဲ့အချက်ဖြစ်ပါတယ်။လူကဖန်တီးတဲ့ပြဿနာဖြစ်ပါတယ်။ဆိုလိုတာကတော့စိုးရွားတဲ့စီမံခန့်ခွဲမှုအမှားယွင်းတွေကြောင့်ဖြစ်ပါတယ်။တိုင်းပြည်ရဲ့ရင်းမြစ်မှန်သမျှကိုခွဲဝေတုံ့ဆွဲရမှာတိုင်းပြည်ရဲ့စီးပွားရေးပညာရေးကျန်းမာရေးလူမှုဘဝအဆင့်အတန်းဖွံ့ဖြိုးရေးတို့မှာတုံ့ဆွဲမဲ့အစားစစ်တပ်လက်ထဲကိုပဲဥတီသွားနေတဲ့ပြဿနာဖြစ်ပါတယ်။ဒါတော့တိုင်းပြည်ရဲ့ productive capacity လို့ခေါ်တဲ့ကုန်ထုတ်စွမ်းအားကရသမျှဟာတိုင်းပြည်ကြီးပွားရာကြီးပွားကြောင်ဖြစ်မလာခဲ့ပါဘူး။အဲ့တော့ဘာလို့စလို့ရမလဲဆိုရင်ကျွန်တော်ယုံကြည်တာကတော့စစ်တပ်စီကိုနိုင်ငံရဲ့ရင်းမြစ်တွေစီးဝင်နေတာကိုရပ်တန့်အောင်လုပ်ဖို့ဖြစ်ပါတယ်။နိုင်ငံကအတိုင်းဝိုင်းနေနေလေအဲ့ဒီအပေါ်မှာအတော်လေးအလေးထားလှုပ်ဆောင်ပေးဖို့လိုပါတယ်။ကျွန်တော်တို့မြန်မာနိုင်ငံထဲကိုချမှတ်တဲ့ပိတ်ဆို့မှု sanction တွေအကြောင်းပြောပြီးဆိုရင်စစ်တပ်ကျူးလွန်သမျှကိုစိတ်ဆိုးပြီးလှုပ်တာစစ်တပ်အနေနဲ့ဆက်ပြီးမကျူးလွန်တော့ပဲအပြုတ်မှုတွေပြောင်းလဲလာအောင်လုပ်တာဆိုပြီးမမှတ်ယူသင့်တော့ပါဘူး။စစ်တပ်ကိုပြောင်းလဲပေးပါဆိုတဲ့သတင်းစကားတွေကို sanction တွေကနေတဆင့်ပါနေတာမဟုတ်ပါဘူးစစ်တပ်ကလည်းတစ်သက်လုံးပြောင်းလဲပေးမှာမဟုတ်ပါဘူးဒီတော့ sanction ဆိုတာကနိုင်ငံတကာအတိုင်းဝိုင်းကစစ်တပ်ရဲ့တပ်နိုင်စွမ်းအား capacity ကိုဝိုင်းပြီး short ချကြရတာမျိုးဖြစ်ပါတယ်ပိတ်ဆို့မှုရဲ့ရည်မှန်းချက်ကစစ်တပ်ပြောင်းလဲလာမလားဆိုတဲ့မျှော်လင့်ချက်နဲ့လုပ်ဖို့မဟုတ်ဘဲစစ်တပ်ရဲ့တပ်နိုင်စွမ်းလုံနိုင်စွမ်းတွေကိုလက်တွေ short ချပြစ်ဖို့ဖြစ်ပါတယ်အာဏာသိမ်းပြီးတဲ့နောက်တိုင်းပြည်ရဲ့ကုန်ထုတ်စွမ်းအားကျဆင်းသလိုသူတို့ကိုယ်တိုင်လည်းသူတို့လိုအပ်တဲ့စစ်လက်နက်ဆိုင်ရာပစ္စည်းတွေကိုပြည်တွင်းမှာထုတ်လုပ်နိုင်စွမ်းမရှိဘူးဖြစ်လာပါတယ်။ဒါတော့တရုတ်ရုရှားတို့စီကနေလိုက်ဝဲတဲ့အခါဟိုကလည်းခိုင်မာတဲ့နိုင်ငံတကာငွေကြေးကိုတောင်းပါတယ်။ရုရှားဆိုရွှေနဲ့ပေးချေဖို့ပြောပါတယ်။ဒါတော့မြန်မာစစ်တပ်မှာနိုင်ငံသားငွေလိုပါတယ်။တိုင်းပြည်ကိုမြန်မာစစ်တပ်ဖျက်ဆီးနေတာရပ်တန့်စေချင်တယ်ဆိုရင်မြန်မာစစ်တပ်လက်ထက်နိုင်ငံသားငွေရောက်မသွားအောင်နိုင်ငံတကာအနေနဲ့ဒီထက်ပိုပြီးဝိုင်းဝန်းပိတ်ဆို့ဖို့လိုပါတယ်။ဥပမာနိုင်ငံတကာငွေကြေးရံမုံငွေအဖွဲ့ IMF ဆိုရင်လည်းမြန်မာနဲ့သက်ဆိုင်တဲ့ရံမုံငွေဒေါ်လာတန်းထောင်ချီရှိတာကိုအနာသိန်းစစ်တက်လက်ထဲမရောက်စေပဲအဝေးမှာထိမ့်သိမ်းထားလိုက်ပါတယ်အဲ့အတိုင်းပဲတခြားနိုင်ငံကငွေကြေးအဖွဲ့အစည်းတွေဘဏ်စနစ်တွေအနေနဲ့လည်းစစ်တက်စီကိုငွေကြေးတွေဆက်ဝင်စီးဆင်းမနေအောင်ခုထက်ပိုပြီးပိတ်ဆို့တင်းကျပ်တာတွေလုပ်နိုင်ပါတယ်ဒီကဏ္ဍမှာထိထိရောက်ရောက်ကင်တွယ်ပြီးဆိုရင်တခြားနေရာတွေမှာလည်းအပြောင်းအလဲတွေတိုးတက်မှုတွေနောက်ဆက်တွဲရလာပါလိမ့်မယ်ဒါရီရောတော့ပမောခဌာနနဲ့ BBC သီးသန့်မင်းမြန်ကန်ကိုတပတ်တွင်သတင်းမြင့်ဝေးစီစဉ်ကနေတင်ဆက်ခဲ့တာဖြစ်ပါတယ် BBC ရဲ့အခုလိုသတင်းတွေပုံသက်ချက်တွေနောက်ဆုံးရရုပ်သံစီစဉ်တွေကို BBC မြန်မာပိုင်းရဲ့ website ဆောင်မြင်တာဖြစ်တဲ့ www.bbcburmese.com မှာလည်းတော်တော်ကြည့်ရှုနိုင်ကြပါတယ်။ဒါအပြင် Facebook, YouTube, X နဲ့ Instagram တို့လို social media တွေပေါ်မှာလည်း BBC မြန်မာပိုင်းရှိနေပါတယ်ခင်ဗျာ။